ဒီနေ့မှာတော့ကျွန်တော်က TikTok ကနေလွယ်လွယ်ကူကူငွေရှာလို့ရမယ့်နည်းလမ်းလေးကိုပြပြပေးတော့မှာဖြစ်ပါတယ်။ TikTok ပေါ်မှာငွေရှာခြင်းနေဆိုရင်တော့ TikTok ကနေပေးတဲ့ monetization ရဖို့လိုအပ်ပါတယ်။ monetization လျှောက်တဲ့နည်းလေးကိုကျွန်တော်ဒီနေ့ဒီဗီဒီယိုမှာပြပြပေးမှဖြစ်တဲ့အတွက်ကြောင့်မို့ဒီဗီဒီယိုလေးကိုမကြော်ပဲအဆုံးထိတိတိကျကျကြည့်ရှုပေးကြဖို့တော့လိုအပ်ပါတယ်။ကဲအဲ့ဒါဆိုရင် intro လေးပြီးစလိုက်ကြအောင်။ Okay ပထမဆုံးကျွန်တော် Play Store မှာ VPN တစ်ခုကို download ဆွဲရပါမယ်။ကျွန်တော်ကတော့ Japan VPN တစ်ခုကိုပဲ download ဆွဲလိုက်မယ်။ Okay ကျွန်တော် Japan VPN လို့ကျွန်တော်ရှာလိုက်မယ်။ Okay ဒီအောင်မှာဆိုရင်ကျွန်တော်ဒီတတိယမြောက်ကိုကျွန်တော် VPN Japan ဆိုတာလေးကိုကျွန်တော် download ဆွဲရပါတယ်။ Okay ကျွန်တော် download ဆွဲပြီးပြီဆိုတော့ကျွန်တော် open လုပ်နေမယ်။ Okay ဒီမှာဆိုကျွန်တော် Please give me 5-star rating ဆိုတာလေးနေမယ်ဒီမှာကျွန်တော်နေပြပါဒီမှာကျွန်တော်က Japan VPN နဲ့ပဲချိန်ရမလို့ကျွန်တော်ကဒီမှာနားခုမြောက်မှာ Japan ဆိုတာလေးကိုနေမယ်ဒီမှာဆို connected ဖြစ်နေပါပြီ Please wait connected ဖြစ်ပါပြီ Okay နောက်တဲ့ application တွေနဲ့ကျွန်တော် download လုပ်ရတာကကျွန်တော် Play Store မှာပဲ search bar မှာ Outlook ဆိုပြီးတော့ကျွန်တော်ရှာရပါမယ် Outlookဒီမှာဆိုကျွန်တော် Microsoft Outlook ဆိုတာတွေ့ပါလိမ့်မယ်ကျွန်တော်ဒီမှာ install တင်လိုက်မယ်ဒီမှာဆိုကျွန်တော်တို့ account တစ်ဖောက်ပြီးလိုရပါတယ် account ရှိပြီလားဆိုလေ add account နဲ့ရကျွန်တော်ကဒီမှာ create new account ဆိုတာလေးလုပ်နေမယ် Outlook နဲ့ Gmail နဲ့တကယ်တော့တူတူပါပဲကျွန်တော် Outlook ကတော့ကျွန်တော်ရဲ့ email ဒီမှာအနောက်မှာဆိုရင်Gmail တော့ကိုဆိုပြီးမပြီးပဲနဲ့ကျွန်တော် Outlook ဆိုတာကျွန်တော်ရဲ့ email က @outlook.mo ဆိုပြီးအခုလိုဖြစ်ပါလိမ့်မယ်တော့ Gmail ကဆိုရင်အရှိမကျွန်တော် Gmail ပါမယ်နောက်မှာဆိုရင် @gmail.co ဆိုပြီးဖြစ်ပါလိမ့်မယ်ဒီကျွန်တော် email နေရာမှာကျွန်တော်ရဲ့ account တစ်ခုကိုရိုက်လိုက်မယ်ဒီကျွန်တော်ဒီမှာ next နေမယ်ဒီမှာဆိုကျွန်တော် first name နဲ့ last name မိပါလိမ့်မယ်ကျွန်တော် first name မှာရှန်ကုန်ဆိုပြီးထည့်လိုက်မယ်ကျွန်တော် last name မှာကျတော့ကျွန်တော် inside ဆိုပြီးထည့်လိုက်မယ်ကျွန်တော် next ကိုနေမယ် Okay ဒီမှာဆိုရင်ကျွန်တော်တို့ပြန်ထွေးနေပြီချိန်မှာကျွန်တော် Japan ဆိုပြီးဖြစ်မယ်နော်ဒီမှာဆိုရင်တခုတတိထားမှာကတော့ bad date မှာကျွန်တော်အသက်16နှစ်ပြည့်ဖို့လိုအပ်ပါတယ်16နှစ်မပြည့်ဘူးသူတကယ်လို့ပြောလို့က16နှစ်မပြည့်ဘူးဆိုရင်ကျွန်တော်ရဲ့ရှိရမှာ16နှစ်ပြည့်ရဲ့ခုနှစ်လေးထည့်လိုက်ပါကျွန်တော်ကတော့ဒီမှာ2003ထည့်လိုက်မယ်ဒီမှာဆိုရက်မှာကျွန်တော်က10ရက်ဆိုပြီးထည့်လိုက်မယ်ကျွန်တော် Matt မှာ John ဒီမှာကျွန်တော် next ကိုနေမယ်ဟော clean စီပြပါလိမ့်မယ်ပြီးကျွန်တော်ဒီမှာ next ဆိုတာလေးကိုနေမယ်โอเคဒီမှာဆိုရင်ကျွန်တော် paper chain မှာရှိတဲ့ဒီအောက်ကပုံလေးရဲ့ number 3ရဲ့နော်ဒီဘက်မှာဆိုရင် number 3ကအဲ့ဒီပုံလေးမဟုတ်ဘူးနောက်တစ်ခုထပ်နေမယ်ဒီဒါဆိုဟုတ်တယ် submit ကိုနေမယ်ကျွန်တော်နောက်တစ်ခုက number 2ကကျွန်တော် flame ဟာဒီဆိုကျွန်တော်ဟုတ်တယ် submit ကိုနေsubmit ကိုနေမယ်ဆက်ကိုပြီးပါဒီမှာဆို verification complete ဆက်ပြပါပါမယ်ကျွန်တော်ဒီမှာတရားမှရှိရ okay ကိုနေမယ်နောက်ဒီမှာနောက်တဲ့ကောက်တွေထိရလိမ့်မယ်နောက်မှမထည့်ဘူး maybe lay down နေမယ်ဒီပါရင် next and accept continue to outlookဒီမှာဆိုရင် no done ဒီမှာဆိုကျွန်တော် home ပူဇော်ရုံနေနိုင်မယ်ဆိုရင်ဒီမှာ pause 12 day မအားလို့ရှိမယ်ဒီချောဒီမှာဒီတော့ကောက်တဲ့ဖောင်းမှာတက်ကြမလို့ကျွန်တော် Japan VPN နဲ့ဝင်မယ်ကျွန်တော် Japan နဲ့ချိန်ထားမှတာကြည့်မယ်အခုကျွန်တော်ဒီလောက်လေးကိုနေမယ်ကျွန်တော်
Twitter တွေဝင်ပြီးတော့ဒါမှအောက်ဆုံးမှာရှိတဲ့ profile လေးနေပြီးတော့ဒီမှာ login ဆိုတာလေးနေပါဒါအောက်ဆုံးမှာ sign up ဆိုတာလေးနေပါဒီမှာကျွန်တော်အကောင့်တွေဖောက်ဆက်ပါမှာမလို့ useful or email ဆိုတာလေးနေတော့ဒီမှာဖုန်းထဲကိုမနေဘဲနဲ့ညဘက်မှာရှိတဲ့ email ကိုနေမယ်ဒီမှာကျွန်တော် email ထည့်ရမယ်တော့စနေကဖောက်ထားတဲ့ email လေးရပါမယ်ဒီမှာအနောက်မှာကြတော့ at outlook.com ဆိုတဲ့ထည့်ပါကျွန်တော်ဒီမှာအောက်က niche ကျွန်တော်ဒီမှာအားလုံးပြီးမလို့ niche ဒါကျွန်တော်ရဲ့ body ကိုထည့်ရမယ်ကျွန်တော် body ထည့်ပြီးမလို့အောက်က niche ကိုနေမယ်ကျွန်တော်ဒီမှာပန်းအောင်လေးကိုတူးနေရတဲ့ကြာ line တင်လေးဖြစ်နေတော့ထားပေးရမယ်ဖတ်စီရပြီပန်း niche ဒီမှာကျွန်တော်နေထည့်ပေးရတယ်ကျွန်တော်ဒီမှာနေအတွက်ကိုစတာ chain ကိုတော့ဒီမှာကို file ဆိုတာနေမယ်ညမှာအောက်မှာရှိတဲ့ profile နေနေမယ်ဒီမှာဆိုတော့တော်အကောင့်တွေထောက်ပြီးနောက်တစ်ချက်ကကျွန်တော်တို့ creator တူတဲ့မှာ creativity program beta ဆိုတာရှိမရှိကျွန်တော်တွက်ကြည့်မယ်နော် profile တွေကိုချက်ဝင်မယ်ကျွန်တော်အနောက်မှာကျွန်တော်အပေါ်ဆုံးမှာရှိတဲ့ပြီးသုံးရလေးကိုနှိပ်ပါမယ်အဲဒီတော့ဒီလေးဦးတွေကအပေါ်ဆုံးမှာ creator တူတဲ့ဝင်မယ်ဒီအားကျွန်တော်ဒီမှာ creativity program beta ဆိုပြီးပေါ်လာပါပြီဒီနည်းနဲ့အားလုံးပဲစီမီရနိုင်ပဲကျွန်တော်မြင်နေပါတယ်နောက်ထပ်နီးမီယာနဲ့ပတ်သက်တဲ့ကြားတော့ကြားတာတွေကိုကျွန်တော်ရဲ့ရက်ကို Isa YouTube channel မှာဒီစီမဲ့ပဲဒီစီပဲပြီးတော့ကြားမှုကျွန်တော်ရဲ့ရက်ကို Isa YouTube channel လေးကို like and subscribe လုပ်ပြီးတော့ဗီဒီယိုနဲ့ဒီခေါင်းလောက်လေးကိုလည်းနှိပ်ခဲ့ပေးကြဖို့ကျွန်တော်မြင်တဲ့ရက်ခဲ့လိုက်ပါတယ်။ကဲအဲဆိုကျွန်တော်နောက်တဲ့ဗီဒီယိုတွေမှာတွေ့ကြမယ်